Ya, Janet. Janet mi video go. Sado ang hayang asay re ma pa si re. Ake di sa go che gen bi. Pia la ake di. Yate i. Tang sum ya so re. Dia saka nenge hoja pi ba mi. အဲ့တော့မိမိတို့တွေတရားတွေရှင်းပါပေါ်များအားထုတ်လာခဲ့တာတရားသခန်းစတင်ဖွင့်လိုက်ခဲ့တာဆေးရည်နေရည်ရှင်ဒီစချောင်းရည်ဒီချီဆိုလို့ရှိရင်တချောင်းရည်လောက်ရရှိလာခဲ့ပါပြီချောင်းရည်လောက်ရှိတော့တာဖြစ်တည်အတွက်မို့တချို့စိတ်ကလေးတွေလည်းပဲထိုက်တင်တဲ့လောက်ငြိမ်းနေလောက်ပြီလို့ထင်ပါတယ် တချို့အရပဲမရတာအစဉ်မပြေတဲ့အပိုင်းလေးတွေရှိနေအောင်ပါပါဝေဒနာတွေတက်တာမျိုးတွေတို့စိတ်တွေပြန်လို့ဒါမျိုးလေးတွေထိနာမိတာတွေနှိပ်စက်တာတွေတို့ကျန်ပါရဲ့အစဉ်မပြေတာမျိုးတွေတို့တရားထုတ်တဲ့အခါမှာခက်ခဲလေးတွေတော့ရှိပါအောင်မယ် အဲ့တော့ဦးဇင်းတို့သမင်းစားတဲ့အခါမှာစားကောင်းတဲ့နေ့ရှိတယ်လို့စမကောင်းတဲ့နေ့လည်းရှိပါတယ်တရားမှတ်တယ်ဆိုတာလေးထွန်းနည်းလည်းကောင်းတယ်မှတ်ကောင်းတဲ့နေ့ရက်တွေရှိတယ်လို့မှတ်မကောင်းတဲ့နေ့ရက်တွေရှိပါတယ်အဲ့တော့ကိုယ်ကဘာလို့ရမလဲဆိုရင်မှတ်ကောင်းတဲ့နေ့ရက်တွေမှာညများလေးမှတ်ပြီးတော့ မှတ်မှတ်ကောင်းတဲ့နေ့တွေမှာတတိတိမလို့တတတာတို့နေပြီးတော့ကြိုးစားရမှာပဲမှတ်မကောင်းတဲ့နေ့တွေဆိုတာတရားစခန်းဝင်တဲ့ယောဂီတိုင်းယောဂီတိုင်းကြုံတွေ့ကြရမှာပါမှတ်ကျင်တဲ့စိတ်မရှိဘူးမှတ်ရမှာပြင်းနေတယ်မှတ်ပေမဲ့တရားကမတူးတဲ့ဝိညာဉ်တွေ PC စိတ်တွေပြန်လို့ ကြားတဲ့အတံပလန်တွေကဆူညံဘလို့မှအစဉ်မပြေတဲ့နေ့ရက်တွေဆိုတာကြုံလာဦးမှာပါအဲ့ဒီကြုံလာတဲ့ခက်ခဲတွေကိုဒေါသတွေဖြစ်နေလို့အစဉ်မပြေပါဘူးဓမ္မစာသာတလို့စကောင်းတဲ့နေ့ရှိခဲ့တယ်လို့စမကောင်းတဲ့နေ့ရှိတယ်အခုလည်းပဲတရားမှတ်တဲ့အခါမှာမှတ်ကောင်းတဲ့နေ့ရက်တွေကြုံခဲ့ရတယ်လို့မှတ်မကောင်းတဲ့နေ့ရက်တွေလည်းကြုံတွေ့ရတာပဲ ဒါကြောင့်မှမကောင်းတဲ့နေ့ရက်တွေမှာဒေါသတွေမဖြစ်စိတ်တွေမညစ်စိတ်မပြတ်ပဲနဲ့တတောင့်တတာဖြစ်စီမဲ့ဗုဒ္ဓံတတိကမ္မထံလေးတွေတို့တတဝါအားလုံးကိုမေတ္တာလေးတွေပို့ပြီးတော့နေတာမျိုးလေးတွေတို့ဒီလိုလေးနေမယ်ဆိုလို့ရှိရင်အစဉ်ပြေတော့မှာဖြစ်ပါတယ်အဲ့တော့ဦးဇင်းတို့ညတဲ့ညတိုင်းကိုယ်နိုင်မှာဆိုလို့ရှိရင်အလုပ်ပြီးတရားနဲ့အတူ ဆောင်ရံဆောင်ရံတရားလေးတွေကိုဟောကြားပေးပါတယ်အဲ့တော့တရားဟောတဲ့အခါမှာဘာခက်ခဲဖြစ်တယ်လို့ဆိုလို့ရှိရင်ဦးဇင်းတို့ရဲ့နိစ္စနေဟာဟောတရားမဟုတ်ဘူးပေါ့ကျင့်တရားကမ္မထာနိစ္စနေကိုဘယ်နည်းပဲပုံကျင့်ရမလဲဆိုတာလေးကိုသင်ကြားပေးပြီးတဲ့နောက်ကိုယ်တိုင်ကြိုးစားပွားများအားထုတ်ရတဲ့ နေ့စနေဖြစ်ပါတယ်။တန်မြတ်စွာဘုရားလက်ထက်တုန်းကလည်းပဲထွန်းဒီ၎င်းပေးပေါ့နော်။မြတ်စွာဘုရားရှိစဉ်တုန်းကရဟန်းတော်တွေကမြတ်စွာဘုရားရဲ့အထံကနေကမ္မထံတရားတွေတောင်းပြီးတော့နေတန်စင်ကြတယ်။နေတန်စင်တွေဆိုတာဒီသူတို့နဲ့အစဉ်ပြေမဲ့စိတ်ဉာဏ်ရာတတ္တပင်ရာဝတ္တပင်ရာကိုတွားရောက်ပြီးတော့တရားတွားထိုင်ကြတယ်။ တရားထိုင်ပြီးတဲ့အခါမှာညနေဘက်ရောက်လာတဲ့အခါမှာမြတ်စွာဘုရားကိုသူတို့ရဲ့ဓမ္မတရားအတွေ့အကြုံရှောက်ကြတယ်။ဒါမြတ်စွာဘုရားလက်ထက်တုန်းကပေါ့နော်တရားရှာတဲ့ယန္တီရဲ့ပုံစံ။အခုလည်းပဲမိမိတို့ကိုညစဉ်9နာရီတိုင်းဦးဇင်းတို့ကတရားနိစ္စနဲ့ပြီးလိုက်တယ်ဗုဒ္ဓံနုတ္တတိဘယ်လိုပွားရမလဲ။သင်ချာပေးပြီးတဲ့နောက်ကိုယ့်ရဲ့အိမ်မှာ
အဲဒါတော့သုံးနာရီလောက်ဆိုပြီးမှရနိုင်တဲ့လောက်ကြိုးစားထိုင်မေတ္တာလေးတွေပွားဖို့သင်ကြားပေးတယ်။အာနာပါနာတွေရှင်းပါပွားများအထောက်ဖို့သင်ကြားပေးတယ်။သင်ကြားပေးပြီးတဲ့နောက်9နာရီမှတသက်10နာရီမှတသက်9နာရီမှတသက်အဲဒါလိုအတော်လေးတွေကွဲကွဲပြီးတော့မိလို့ရရှိတဲ့ဝါယောအမတ်တွေကိုအပိယာတွေတရားလျှောက်ရတယ်ပေါ့နော်။အဲ့တော့ကိုယ်နိုင်ရင်မှာဘာခက်ခဲကြုံတယ်လို့ဆိုလို့ရှိရင်ဒီလိုတရားဟောပြီးသွားပြီဆိုလို့ရှိရင်တရားလျှောက်ရတယ်ပေါ့နော်အဲ့တော့တရားဟောတဲ့အခါမှာဦးဇင်းတို့အရှိကြီးတယ်ဟောလို့မပြေဘူးပေါ့နော်အဲ့တော့တို့နဲ့အစင်တင့်တယ်လို့အစင်ပြေတယ်လို့ပဲချုပ်ပြီးတော့မှဟောရတာမျိုးတွေရှိတယ်ပေါ့နော်တချို့ဇတ်တော်တွေတချို့တုတ်တန်ဒီမှာဆိုလို့ရှိရင်ဖြုတ်ထားခဲ့ရတဲ့အကြောင်းအရာလေးတွေအများကြီးပဲရှိပါတယ်ပေါ့နော်အဲ့တော့ဦးဇင်းတို့တရားတွေနားတယ်ဆိုတာဆောင်းရံဆောင်းရံပေါ့နော်ကမ္မထံဒီစနစ်စင်ပါပွားများထုတ်တဲ့အခါမှာဘယ်လိုပုံစံမျိုးသိဖို့ရတဲ့နားကြရတာနားပြီးတဲ့နောက်နားယုံတင်လားလို့ဆိုတော့မဟုတ်ဘူးကိုယ်တိုင်ကြင်ကြံကြိုးစားပွားများအထုတ်ပြီးရပါတယ်ဓမ္မတာလင်ဓမ္မအတိဓမ္မအရှိဆိုတာကိုယ်တန်ဓမ္မဂိမ့်တော်မှာအဲ့ဒါလိုဓမ္မအတိဓမ္မအရှိဂိမ့်မှာတာလေမိမိတို့ဟာငြင်းချမ်းတဲ့လူသားတယောက်ဆိုတာဖြစ်ပေါ်လာမှာပဲဖြစ်ပါတယ်ဒါကြောင့်မို့ဒီနေ့သတ္တဝါ950ထဲမှာပါရှိတဲ့အဂိတိသတ်အဂိတိဖျားလောင်အဂိတိယတိဤတောင်းစုများဆိုတဲ့တရားလေးနည်းငယ်ဟောကြားမယ်ပေါ့နော်ဘုရားလောင်အဂိတိယတိဤတရားမင်းထံကနေတောင်းတဲ့စုတွေဟာမိတို့ဘဝအတွက်လည်းအလုံးမတန်မအရေးပါလာပါလေမိမိတို့တွေလည်းဒီလိုစုတွေတောင်းပြီးဒီလိုစုတွေရအောင်ကြိုးစားပွားများအထုံးပဲဆိုရင်ဘုရားလောင်အဂိတိယတိလို့မြင့်မြတ်သောပုဂ္ဂိုလ်ငြင်းချမ်းသောပုဂ္ဂိုလ်ဖြစ်သွားနိုင်ပါတယ်အဲ့တော့တကယ်စုဆိုတာတောင်းနေုံနဲ့တော့မပြီးဘူးအဲ့ဒီစုရဖို့ရတဲ့ဘာလို့ကြရတာလဲလို့ဆိုလို့ရှိရင်ထိုက်တန်တဲ့အလုပ်တစ်ခုကိုလုပ်ပြီးရတယ်ဒါမှသာလေစုတောင်းဆိုတာပြီးမြောက်တယ်ပါဦးဇင်းတို့မြတ်စွာဘုရားကိုပဲကြည်ဒီမင်္ဂလာမြတ်စွာဘုရားနဲ့သူမိတာရှင်ဒီဘဝမှာတွေ့တယ်သူမရရှင်သေးဘုရားမှာဒီမင်္ဂလာမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာသူမရရှင်သေးအောင်မြတ်စွာဘုရားဒီမင်္ဂလာမြတ်စွာဘုရားစီရင်ဒီစုပန်နေကေမီဧကိနတိဏီနာဘုဒ္ဓတိဏာဓမ္မတတိဏာငါလူစွမ်းဤတတိရှိနေတဲ့ယောက်ျားတယောက်ဟာကိုလိုယုံသွားလို့မတင်တော်ဘူးတပ်ပိညုတံတန္တဈိတဝါတတိဝကံနဲ့ဟောဒီဒီမင်္ဂလာမြတ်စွာဘုရားလိုပဲတပ်ပိညုတညာတော်ကြီးကိုရောက်ကျူစားပြီတတဝါတွေကိုကဲတင်ပြီဘုရားစုပန်တာဘုရားစုပန်ပြီးတဲ့နောက်မှာသူမိတ္တရှင်တရားဒီတိုင်းနေရတာဆိုဒီတိုင်းနေရတာမဟုတ်ဘူးဘာလို့ရတယ်လဲဆိုလို့ရှင်အလုပ်တွေလုပ်ရပါတယ်ဒီအတင်ချိန်နဲ့ကဘာတသိပါရမီတွေဖြည့်တယ်ဆိုတာဒါအလုပ်လုပ်တာဘာအတွက်လုပ်လုပ်တာလဲလို့ဆိုလို့ရှင်တပ်ပိညုတညံတော်ကြီးရရှိပြီးတတဝါတွေကဲတင်နိုင်ဖို့ရအတွက်လေးတင်ချင်းတဲ့ကဘာတသိအလုပ်တွေလုပ်ခဲ့ရခြင်းဖြစ်ပါတယ်။အဲဒါလိုလေးတင်ချင်းတဲ့ကဘာတသိပါရမီဖြည့်ကျင့်ပြီးတော့အလုပ်တွေလုပ်ခဲ့လို့နောက်ဆုံးတပ်ပညုတဉာဏ်တော်ကြီးကိုရရှိပြီးဖျားဖြစ်သူရောက်တော်မူခဲ့ပြီပေါ့နော်။ဒါကြောင့်မို့စုဆိုတာကိုကဒီစုကိုလိုချင်နေဆိုရင်အဲ့ဒီစုကိုရဖို့ရတဲ့ကြိုးစားတဲ့အလုပ်တစ်ခုရှိရမေးဆိုတာမှတ်သားဖို့ဖြစ်ပါတယ်။အခုလည်းပဲအဂိတိယတိတော်တဲ့မှာတရားအထုံနေတယ်တရားမင်းနဲ့တွေ့တယ်တရားမင်းနဲ့တွေ့တယ်ကမ္မတရားမင်းကနေပြီးတော့ဒီအဂိတိယတိကိုကြီးညိုလွန်းလို့ဆိုပြီးတော့စုပြီးဖို့ရတဲ့စုတွေတောင်းခဲ့တဲ့ဇတ်တော်တစ်ခုပေါ့နော်တခုတော့ဘုရားမောင်သူတို့ရဲ့မြတ်စွာဘုရားလောင်းဟာအရင်ချမ်းသာကြွားတဲ့ပုံနာမြို့မှာဖြစ်ခဲ့တယ်ဒီနေ့မှာသူရဲ့မိဘနှစ်ပါး89ဆင့်ကွယ်လွန်သွားတဲ့အခါမှာမိဖတွေကြံခဲ့တဲ့စီစဉ်ဥစ္စာတွေကြည့်ပြီးတော့မှတံဝေကတွေဖြစ်တယ်။ဩငါရဲ့မိဖတွေ
ပစ္စည်းဥစ္စာတွေချမ်းသာပြီးမဲ့ဒီပစ္စည်းဥစ္စာတွေကိုရှုမသွားနိုင်ဘူး။ဒါကတော့ဒီပစ္စည်းဥစ္စာတွေကိုတွေ့တာနေလို့မဖြစ်ဘူးပေါ့နော်။ဒီပစ္စည်းဥစ္စာတွေကနေအနစ်ထုတ်ပြီးတော့ယူသွားနိုင်တဲ့ပုံကိုဖြစ်အောင်ကြိုးစားမိဆိုပြီးတော့အဲ့ဒီပစ္စည်းဥစ္စာတွေကိုစွန့်ပြီးတော့တောထွက်ကတရားကျင့်တော်မူတယ်။အဲ့ဒါလိုတောထဲမှာတယောက်တည်းကမ္မထံတရားတွေကိုပြင်းပြင်းထန်ထန်နဲ့အာထုံနေတဲ့အာကိတိယတိတံကိုတတိတော်အကတရားမင်းကသူတော်စင်တူဖန်ဆင်းပြီးတော့လာရောက်ပြီးတော့မေးမြန်းနေပေါ့နော်သူဆန်လုံးလို့မေးတယ်အရှင်ယတိတဲ့တတိဘဝကနေပစ္စည်းဥစ္စာတွေကိုစွန့်ပြီးဟောဒီတော်နဲ့ထင်ပါဘာလို့ပြင်းပြင်းထန်ထန်နဲ့တယောက်တည်းတရားတွေအာထုံနေတာလေဘာရီများလိုချင်လို့အခုလိုကြိုးစားနေရတာလေဆိုပြီးတော့မေးတယ်။အဲ့လိုမေးတဲ့အခါမှာမြတ်စွာဘုရားလောင်းကဒုက္ခပုဏ္ဏဘောတက္ကတတိရတ္တသာဗေဒနံဆိုတဲ့ဒီပါဠိတက္ကရီနဲ့ပြည်တယ်။အရှင်မင်းနဲ့ဟောဒီခန္ဓာကိုယ်ကြီးဟာပျက်စီးရခြင်းသဘောရှိပါတယ်တဲ့။နောက်တော့တပံဘောအတိတ်တစ်ခုရတယ်ဆိုတာလေးပဲအလုံးမတန်ပတ်စစ်ပြတ်ဖို့ရကောင်းပါတယ်တဲ့။ဒါကြောင့်ကျွန်တော်ဟာတဲ့အဲ့ဒီတည်ခြင်းဆင်းရဲတွေ၊နာခြင်းဆင်းရဲတွေဖြစ်ပေါ်စေတတ်တဲ့ဘဝတည်ကြောက်လို့အခုလိုလာရောက်ပြီးတော့တရားအထုတ်ရတာပါ။ခန္ဓာကိုယ်ကြီးဆိုတာရရှိလာပြီးဆိုရင်ပျက်စီးမယ်တဲ့။အိုမယ်နာမယ်တည်သွားမယ်။နောက်ထပ်ဘဝတွေရလာတဲ့အခါမှာလည်းပဲဘယ်ဘဝမဲ့ဆိုဒီတိုင်းပါပဲတဲ့။ကျွန်တော်ဟာအိုခြင်းဆင်းရဲ၊နာခြင်းဆင်းရဲ၊တည်ခြင်းဆင်းရဲတွေကြောက်လို့အခုလိုတော်ရဲမှာတယောက်တည်းထွက်ပြီးတော့တရားအထုတ်ပါတယ်လို့ဒီလိုဖြေတဲ့အခါမှာတရားမင်းရမြတ်စွာဘုရားလောင်းကိုကြည်ညိုသွားတယ်ကြည်ညိုသွားတဲ့အခါမှာတရားမင်းရနေပြဘုရားလောင်းကိုမဆာကျင်တယ်တခုခုပြီးကျင်တယ်ဒါကြောင့်မြတ်စွာဘုရားလောင်းကိုရှောက်တာအတင်ရတည်တဲ့သိစိတ်ထဲမှာဘာတွေများလို့ရှိပါသလဲလို့ရှိတာပြောပါကျွန်တော်ဖြည့်ဆည်းပေးပါမယ်ဘုရားလောင်းကိုဆုတောင်းခိုင်းတာလိုချင်တဲ့စုတစ်ခုခုတောင်းခိုင်းတာအဲ့လိုတောင်းခိုင်းတဲ့အခါမှာမြတ်စွာဘုရားလောင်းဟာစုတွေတောင်းခဲ့တယ်လို့ပြောပါမယ်အဲ့တော့ဘုရားလောင်းအကိတိယတိဟာဘာတွေတောင်းခဲ့တာလဲလို့ဆိုလို့ရှိရင်နံပါတ်၁ကလောဘကင်းတဲ့သူဖြစ်ရပါလို့ဤတင်တဲ့ကြောင့်မင်းနဲ့ကျွန်ုပ်ကိုတင်စုပေးခြင်းနဲ့ဆိုလို့ရှိရင်ကျွန်ုပ်ကလောဘရှိတဲ့သူမဖြစ်ချင်ပါဘူးတဲ့လောဘကင်းတဲ့သူဖြစ်ချင်ပါတယ်တဲ့လောဘကင်းတဲ့ပုဂ္ဂိုလ်ဖြစ်အောင်အတင်တဲ့ကြောင့်မင်းလုပ်ပေးပါတဲ့ဘာကြောင့်လို့ဆိုလို့ရှိရင်တဲ့လောဘတွေရှိမယ်ဆိုရင်ပူလောင်ရပါတယ်တဲ့ဇနီးမယားပစ္စည်းဥစ္စာတွေပေါ်မှာတွေ့တာပြီးတော့မှတောကတွေလေဖြစ်ရတယ်တဲ့စိုးရိမ်ဖြစ်တယ်ဖြစ်ရတယ်အဲဒီလောဘကိုအကြောင်းပြုပြီးတော့ဒီဘဝမှာပူလောင်ရတယ်လို့မျိုးဒီလောဘကြီးနဲ့တည်လွန်ခဲ့မယ်ဆိုလို့ရှိရင်လည်းပဲကောင်းတဲ့မြင့်မြတ်တဲ့ဘုံဘဝတွေရောက်နိုင်မှာမဟုတ်ဘူးတဲ့ဒါကြောင့်ကျွန်တော်လောဘကင်းတဲ့ပုဂ္ဂိုလ်ဖြစ်ချင်ပါတယ်တဲ့ဒါကြောင့်မို့သင်ကြားမြင့်ကျွန်တော်ကိုစုပြီးခြင်းနဲ့ဆိုလို့ရှိရင်တဲ့ပထမစုအနေဖြင့်လောဘကင်းအောင်တို့ပြီးပါဆိုတော့တရားမင်းကမပြီးနိုင်မန္တကြီးကလောကကင်းလောဘကင်းဖို့ဆိုတာကိုယ်တိုင်ပဲကြင်ကြံကြိုးစားပွားများအထောက်ယူရတာဆုတောင်းရုံနဲ့မရဘူးကိုလိုတရားနာမင်းတရားကျင့်တည်ယူမင်းပြီးတော့ပြီးဆိုတော့ချင်းနေစဉ်ဒီတိုင်းကိုယ့်ရဲ့အိမ်မှာတရားလေးတွေရှိမှပွားများအထောက်ပဲတရားလေးတွေရှိမှပွားများအထောက်ရင်းနဲ့တပီးရင်းနဲ့လောဘလေးတွေရာရာကမ္မနဲ့နေရာကမ္မရော့သွားမယ်နောက်ဆုံးမရှိတော့တဲ့အချိန်တွေတို့ရော့သွားမှာဆူတောင်းလို့မရဒါကြောင့်တရားမင်းကမဖြည့်ဆည်းပြီးတော့မပေးနိုင်ဒါကြောင့်မြတ်စွာဘုရားလောင်းကိုလျှောက်တဲ့အရှင်ယတိတဲ့ကျွန်တော်ဒီစုကိုတော့မပေးနိုင်ပါဘူးတဲ့ဒါကြောင့်မို့နောက်တစုတစ်ခုကိုတောင်းပါဆိုတော့မြတ်စွာဘုရားလောင်းကနောက်တစုတစ်ခုတောင်းပါတယ်အဲ့ဒီစုကဘာလဲလို့ဆိုလို့ရှိရင်ဒေါသကင်းတဲ့ပုဂ္ဂိုလ်ဖြစ်အောင်ပြုလုပ်ပေးပါဒေါသကင်းတဲ့ပုဂ္ဂိုလ်ဖြစ်ချင်ပါလေတဲ့ဒေါသကင်းအောင်လုပ်ပြီးပါလို့ဒုတိယစုတောင်းတာဒ
ဘာကြောင့်လဲဆိုရင်ဒီဒေါသရှိမယ်ဆိုလို့ရှိရင်ဒီဒေါသတွေကိုအကြောင်းပြုပြီးတော့ဆုံးရှုံးမှုတွေများပါတယ်ကိုယ်တဏ္ဍာမှာဒေါသရှိလာခဲ့မယ်ဆိုရင်စိတ်ချမ်းသာမှုဆိုတာမရှိဘူးတဲ့ရှုံးသွားတာ ਨੇ အတူတူပါပဲတဲ့ဒေါသဟာမီးတုံအလွန်မတန်မှပူလောင်ရတယ်တဲ့မီးမချမ်းနိုင်ဘူးကိုယ်စိတ်ထဲမှာအလွန်မကြောက်ဘူးဆိုလို့ရှိရင်ရုပ်ဆင်းအင်္ဂါတွေပြတ်သွားတယ်တဲ့ထို့တဲ့လုံးမချဘူးဆိုလို့ရှိရင်ဇက်ကနေပြီးတော့မှကြမ်းတမ်းတဲ့စကားတွေဖြစ်ပေါ်လာခဲ့တယ်ထို့တဲ့လုံးမချဘူးဆိုလို့ရှိရင်တဲ့ဒုတ်တွေဒုတ်ဆွဲဒါဆွဲရိုက်တာနဲ့တာတွေးတဲ့တန်ရုံတွေဖြစ်ပြီးတော့ရုံးရောက်ကဲရောက်တဲ့အခြေအနေတွေရောက်သွားနိုင်တယ်ဒီဒေါသတရားနဲ့တည်လွန်ခဲ့မယ်ဆိုလို့ရှိရင်မြင့်မြတ်တဲ့ပုံပွားတွေရောက်မှာမဟုတ်ဘူးတဲ့အပင်ငယ်ရဲ့ဒုတာလေးကျရောက်သွားမှာပါတဲ့ကျွန်တော်ဒေါသမရှိပဲနဲ့မေတ္တာရှိတဲ့ပုဂ္ဂိုလ်သားရင်ဖြစ်ချင်ပါလေတဲ့ဒါကြောင့်ဒေါသကင်းအောင်ဒုတိယစုအနေနဲ့ကျွန်တော်ကိုပြုလုပ်ပေးပါလို့ပြောတဲ့အခါမှာဒီစုလည်းပဲတရားမင်းကမပေးနိုင်ဘူးအခက်ကြုံသွားတယ်အဲ့တော့ဒီဒေါသကင်းဖို့ဆိုတာလည်းပဲစုတောင်းလို့မရဘူးပေါ့နော်ကိုယ်တိုင်သာလေးကြည်ကြံကြိုးစားပွားများအားထုတ်ရတဲ့အရာတစ်ခုပဲအဲ့တော့ဒေါသရဲ့စန့်ကျင်ဘက်ကဘာလဲလို့ဆိုလို့ရှိရင်မေတ္တာတရားပဲပေါ့အဲ့တော့ဒေါသဆိုတာမီးလို့ပူလောင်တဲ့သဘောမေတ္တာဆိုတာရှိလို့အေးမြတဲ့သဘောကိုယ့်ရဲ့တဏ္ဍာမှာဒေါသပုံပြီးတယ်စိတ်ဆိုးတတ်တယ်မြတ်ထွက်တတ်တယ်ဒေါသကြီးတတ်တယ်ဆိုရင်ကိုယ်ကမေတ္တာကမ္မဋ္ဌာန်းများများပွားများအားထုတ်ပြီးဖို့လိုအပ်ပါတယ်အဲ့ဒါမေတ္တာကမ္မဋ္ဌာန်းများများပွားများအားထုတ်ပြီးခြင်းဖြင့်ဒေါသဆိုတဲ့မီးကိုရှင်နဲ့ညှိနှိုင်းလိုက်တာ ਨੇ တူတူပဲပေါ့နော်ဒါကြောင့်မို့ဒေါသကိုယ့်ရဲ့တဏ္ဍာမှာရှိနေမယ်ဆိုရင်သိချမ်းသာမှုမရှိဘူးကိုယ်တွေလည်းပဲဆုံးရှုံးတယ်ပတ်ဝန်းကျင်အတွက်လည်းဆုံးရှုံးတယ်နှစ်ဦးနှစ်ဖက်စလုံးထိခိုက်နေတာမျိုးတွေရှိတယ်ပေါ့နော်ဒါကြောင့်မို့ဒီဒေါသတရားကိုပယ်ပြရမယ်ဒါကြောင့်မို့ဒေါသမရှိခြင်းလုံးမို့အကတိယတိယတရားမင်းစီကနေဆူတောင်းနေသို့တော့တရားမင်းကမပေးနိုင်အဲကြောင့်မြတ်စွာဘုရားလောင်းကိုအားနာပြီးတော့နောက်တဆုတောင်းခိုင်းပြန်တယ်အရှင်ယတိတဲ့ကျွန်တော်တိစုကိုလည်းပဲအသင်ကိုမပေးနိုင်ပါဘူးတဲ့ဒေါသကင်းတဲ့ပုဂ္ဂိုလ်ဖြစ်ခြင်းလည်းဆိုရင်ကိုယ်တိုင်သာလျှင်ကြည်ကြံကြိုးစားပွားများအားထုတ်ယူရတာပါတဲ့ကျွန်ုပ်ဒေါသကင်းတဲ့စုကိုတော့မပေးနိုင်ဘူးတဲ့ထပ်မံပြီးတော့နောက်ထပ်စုတစ်ခုတောင်းပါလို့ဆိုတော့မြတ်စွာဘုရားကတောင်းကနေပြီးတော့စုတစ်ခုထပ်ပြီးတော့တောင်းတယ်အဲ့ဒီစုကဘာလဲလို့ဆိုလို့ရှိရင်အသင်တရားမင်းနဲ့အသိဉာဏ်မရှိတဲ့လူပိုက်တွေနဲ့မတွေ့ပါစေနဲ့သူတို့ရဲ့အတန်ကိုလည်းမကြားပါရစေနဲ့သူတို့နဲ့ရင်းနှီးတဲ့ပုဂ္ဂိုလ်လည်းမဖြစ်ပါရစေနဲ့သူတို့နဲ့တွေ့ဆုံစကားပြောဆိုခြင်းလည်းမပြုပါရစေနဲ့သူတို့ကိုသဘောကျနေတဲ့သူလည်းမဖြစ်ပါရစေနဲ့ဒီစုကိုပေးပါလူမိုက်တွေနဲ့မဆုံစည်းခြင်းဘူးတဲ့အသိဉာဏ်မရှိတဲ့ဒီလူမိုက်တွေနဲ့ဘယ်တော့မှမတွေ့ခြင်းဘူးတဲ့အတန်လည်းပဲမကြားခြင်းဘူးရင်းနှီးတဲ့ပုဂ္ဂိုလ်လည်းမဖြစ်ခြင်းဘူးတွေ့ဆုံဆွေးနွေးပြီးတော့မှစကားပြောတဲ့အချိန်တွေလည်းမရောက်ချင်ဘူးသူတို့ကိုအားကျသဘောကျနေတဲ့ပုဂ္ဂိုလ်တယောက်လည်းမဖြစ်ချင်ဘူးဒီစုကိုပြီးပါတော့ဘုရားလောင်းပေါင်းတာအသိဉာဏ်မရှိတဲ့လူမိုက်ပေါ့နော်ဒီနေရာမှာလူမိုက်ဆိုတာဘာကိုပြောတာလဲလို့ဆိုလို့ရှိရင်မကောင်းတဲ့အကျင့်တွေကျင့်တွေမကောင်းတဲ့စကားတွေပြောတယ်လှုပ်တင်လှုပ်တိုက်တာတွေမလှုပ်ဘူးမလှုပ်တင်မလှုပ်တိုက်တာတွေလှုပ်တယ်ကိုကျင့်တရားပြပြတယ်ဒါကိုလူမိုက်ဆိုပြီးတော့ခေါ်တယ်ပေါ့နော်အဲ့တော့ဒီလူမိုက်ကိုဦးဇင်းတို့အကျဉ်းခံမှာဘလောက်ဖွင့်တယ်လဲဆိုလို့ရှင်ဘာလဆိုပြီးတော့သုံးလုံးနေဘာလဆိုတာလူမိုက်ဘာဆိုတာနှစ်ခုလဆိုတာဖြစ်စည်းတာအကျိုးနှစ်ခုစလုံးကိုဖြစ်စည်းဖြစ်တတ်တဲ့ပုဂ္ဂိုလ်တွင်ဖို့လူမိုက်ဆိုပြီးတော့ခေါ်တယ်ဘလို့အကျိုးနှစ်ခုစလုံးကိုဖြစ်စည်းဖြစ်တာလဲလို့ဆိုလို့ရှိရင်ဒီဘဝမှာဖြစ်ထွန်းလာတဲ့ကောင်းချိုတရားတွေကိုလည်းဖြစ်စည်းဖြစ်တယ်နောင်တန္တရာမှာဖြစ်ပေါ်လာမဲ့ကောင်းမကုသိုလ်တရားတွေဖြစ်စည်းဖြစ်တယ်။အဲ့ဒါလိုပြစ္ဆုတ်ပန်တင်မလို့နှစ်ဖြာသောကောင်းကျိုးတရားတွေဖြစ်စည်းဖြစ်တဲ့ပုဂ္ဂိုလ်မို့လူမိုက်ဆိုပြီးတော့ခေါ်တယ်။နောက်မြန်မာစကားနဲ့ပြောမယ်ဆိုလို့ရှိရင်မိုက်တယ်ဆိုတာလောက်ဝင်ညာတယ်။ပေါ့မိုက်နေပြီဆိုလို့ရှိရင်ဘာမှမမြင်ရတော့ဘူး။အဲ့တော့လူမိုက်ဆိုတာလူရဲ့တို့ဖြစ်ပေါ်လာပြီမဲ့သူ့ရဲ့အသိဉာဏ်တွေကမိုက်ပြီးတော့နေတယ်။အသိဉာဏ်ဉာဏ်မိုက်ပြီးတော့နေတဲ့အခါမှာလှုပ်တင်လှုပ်တိုက်တာနဲ့
မလုံတဲ့မလုံတိုက်တာတွေခွဲခြားမသိတော့ခွဲခြားမသိတဲ့အခါမှာမလုံတဲ့မလုံတိုက်တဲ့ຢာတွေရောတော့လုံတယ်လုံတဲ့လုံတိုက်တဲ့ຢာတွေရောတော့မလုံပဲနေရတယ်အဲ့တော့ဒီပုဂ္ဂိုလ်ကဘာဖြစ်တယ်ဆိုလို့ရှိရင်နောင်တတပံပူပန်ရတာမျိုးတွေကြုံရတယ်ပေါ့နော်ဒါကြောင့်မြတ်စွာဘုရားလောင်းဟာအတင်းတရားမင်းနဲ့ကျွန်တော်လူမိုက်တွေနဲ့မဆုံးစည်းခြင်းပါဘူးတဲ့သူတို့ရဲ့အတန်ကိုလည်းပဲအကြခြင်းဘူးတဲ့သူတို့နဲ့ရုပ်စုဆွေးနွေးခြင်းတာမျိုးလည်းပဲပြုလုပ်ခြင်းဟုတ်တယ်အဲ့ဒါလိုသူတို့နဲ့ပြောဆိုဆွေးနွေးသူတို့နဲ့ဆုံစည်းမယ်ဆိုလို့ရှိရင်ကျွန်တော်ကိုယ်တိုင်လူမိုက်ဖြစ်သွားနိုင်ပါတယ်ဒါကြောင့်မို့လူမိုက်တွေနဲ့မဆုံစည်းအောင်ကျွန်တော်ကိုပြုလုပ်ပေးပါလို့ဆိုတော့လေတရားမင်းကပြုလုပ်မပေးနဲ့ဒါကြောင့်မို့မြတ်စွာဘုရားလောင်းကအတင်းတည်းမြတ်စွာဘုရားလောင်းကိုအရှင်ဘုရားတဲ့ဒီစုကိုလည်းတပည့်တော်မပေးနိုင်ပါဘူးနောက်တစ်စုတစ်ခုတောင်းပါဆိုပြီးဒီတော့မထမှန်ပြီးတော့တောင်းခိုင်းတာအဲ့ဒါတော့တောင်းခိုင်းတဲ့အခါမှာမြတ်စွာဘုရားနောက်တဆုပါတောင်းတယ်လို့ဆိုလို့ရှိရင်ပညာရှိသူတော်ကောင်းများနဲ့ဆုံစီရပါလို့ဤဆိုတဲ့ဒီစုလေးကိုတောင်းနေပါတော့ပညာရှိသူတော်ကောင်းများနဲ့ဆုံစီရပါလို့ဤပေါ့နော်ပညာရှိသူတော်ကောင်းတွေနဲ့ရောစုဆွေးနွေးဆက်ဆံခြင်းတွေသူတို့နဲ့ပေါင်းပေါ်ခြင်းတွေအဲ့တော့လူမောက်တွေနဲ့တော့ပေါင်းခြင်းဘူးပညာရှိတွေနဲ့ပေါင်းခြင်းတွေအဲ့တော့ပညာရှိဆိုတာဘာလဲဆိုရင်ကောင်းတဲ့အကျံတွေကျန်တယ်ကောင်းတဲ့စကားတွေပြောတယ်လုံတဲ့လုံတိုက်တာတွေလုံရဲတယ်လုံဖို့လည်းပဲတိုက်တွန်းတယ်ပေါ့နော်လုံတဲ့လုံတိုက်တဲ့လုံတွေမကြောက်မရွံ့နဲ့လုံရဲတဲ့တတ္တိရှိတယ်လုံအောင်လည်းပဲတိုက်တွန်းပြီးတယ်နောက်မလုံတဲ့မလုံတိုက်တဲ့အရာတွေကိုမလုံဖဲနဲ့လည်းရှောင်ရဲတယ်မလုံဖြစ်အောင်လည်းတရားကိုတားမြစ်ပြီးတယ်နောက်ကိုကျင့်တရားကိုအဓိကထားပြီးတော့နေတယ်ပေါ့နော်ဒါပညာရှိသူတော်ကောင်းပဲပေါ့နော်ဒီပညာရှိသူတော်ကောင်းတို့ ਨੇ ပေါင်းပေါ်မိဝဲမှဒါလည်းပေါ့နော်ပညာရှိသူတော်ကောင်းစိတ်တက်တရားကိုယ်တဏ္ဍမှာဂိမ်းမှာအဲ့ဒါလိုကိုယ်တဏ္ဍမှာဂိမ်းမှာဒါလည်းမလုံတဲ့မလုံတိုက်တဲ့အကုသိုလ်တရားတွေမလုံတော့ဘူးလုံတဲ့လုံတိုက်တဲ့ကောင်းမကုသိုလ်တရားတွေလုံသွားမယ်အဲ့ဒါလုံတဲ့အခါမှာကိုယ့်ရဲ့ဘဝမှာနောင်တတည်ကျင်းတော်မြင့်ချမ်းကြီးပေါ့เนาะဒါကြောင့်မို့မြတ်စွာဘုရားလောင်းကပညာရှိသူတော်ကောင်းတွေနဲ့တာလင်းပေါင်းဖော်ခြင်းပါတယ်တဲ့သူတို့နဲ့တာလင်းတွေ့ခြင်းတယ်တဲ့လူမိုက်တွေနဲ့မတွေ့ခြင်းဘူးတဲ့ဒီစုကိုပြီးပါဆိုတော့တရားမင်းကဒီစုကိုလည်းမပေးနိုင်ဘူးဒါကြောင့်မို့ရှင်ဘုရားတဲ့အဲ့ဒီစုကိုလည်းပဲတပည့်တော်မပေးနိုင်ပါဘူးတဲ့ရှင်ဘုရားနောက်တစုတစ်ခုကိုတောင်းပါလို့ဆိုတော့မြတ်စွာဘုရားလောင်းကဘာစုကိုတောင်းတယ်လို့ဆိုလို့ရှိရင်အဲ့ဒါဆိုလို့ရှိရင်သင်တရားမင်းနဲ့နံပါတ်5အနေဖြင့်ကျွန်တော်ရဲ့တဏ္ဍမှာစေနာသုံးတန်ပြန်တန်းပြီးတော့လူတန်းကိုရနေတဲ့ပုံကိုဖြစ်ရပါလို့ဤတဲ့အဲ့တော့အဲ့ဒီစုကိုပြီးပါဆိုပြီးတော့မှနံပါတ်5အနေနဲ့တောင်းတာအဲ့တော့မြတ်စွာဘုရားပြောတဲ့စကားလေးကတတောရတ္တယဝိဝတ္တာနိသူရိယကမန္နံပတိတဲ့ညအခါကုံဆုံးလို့မနေ့ရောက်လာတဲ့အခါမှာတဲ့အလုံးမတန်မှချုံမြေကောင်းမြတ်တဲ့အရာတာထူတွေရှိတဲ့လူပွဲပစ္စည်းတခုခုလိုချင်ပါတယ်တဲ့ကိုယ့်ရဲ့လက်ထဲမှာအဲ့ဒီလူပွဲပစ္စည်းတွေရှိနေတဲ့အခိုက်တိလာရှိတဲ့ပုံကိုဒီလေရောက်လာစီချင်ပါတယ်အဲ့ဒီတိလာရှိတဲ့ပုံကိုဒီကိုတဲ့လူချင်ပါတယ်တဲ့အဲ့ဒါလူနေတဲ့အခါမှာလည်းပဲကိုလူတဲ့ပစ္စည်းတွေကမကုန်ဖျားစင်နေလူပြီးတော့မှလည်းပဲနောင်တရတာမျိုးတွေမဖြစ်ပြရစင်နေလူနေတဲ့အချိန်လေးမှာလေစိတ်ကလေးဟာကြည်ညိုနေပါစေတဲ့ဒီစုကိုပေးပါမြတ်စွာဘုရားလောင်းကတရားမင်းကိုတောင်းတာကျွန်တော်တဲ့လူတော့မယ်ဆိုလို့ရှိရင်လူပဲပစ္စည်းအရန်တင်းရှိနေတာမျိုးလေးဖြစ်ချင်ပါလေတဲ့အဲ့ဒါလိုလူပဲပစ္စည်းတွေရှိနေချိန်မှာလေပဲကိုချင်းတီလာကောင်းတဲ့ပုံကိုယ်တွေနဲ့တွေ့ချင်ပါလေသူတို့ကိုတဲ့ကျွန်တော်ရဲ့ပစ္စည်းတွေကိုလူချင်ပါတယ်တဲ့အဲ့ဒါလိုလူတဲ့အချိန်မှာစိတ်ကလေးကကြည်ညိုပြီးတော့မှဝမ်းမြောက်ဝမ်းသာဖြစ်နေစီချင်ပါလေတဲ့လူပြီးတဲ့နောက်မှာလည်းပဲနောင်တရတာမျိုးတွေမဖြစ်ချင်ပါဘူးတဲ့အဲ့ဒီစုကိုပြီးပါလို့ဆိုတော့ဇာမင်းကဒီစုကိုလည်းမပြီးနိုင်ဘူးနောက်တစ်တားကြောင့်နောက်တစ်စုကိုတောင်းခိုင်းတာအဲ့ဒီစုကဘာလဲလို့ဆိုလို့ရှိရင်အတင်းတရားမင်းနဲ့ကျွန်တော်ဘဝကံဒီလွတ်မြောက်လို့ပါတယ်တဲ့ဒါကြောင့်မို့အတင်ကျွန်ုပ်ကိုစုပြီးခြင်းနဲ့ဆိုလို့ရှိရင်ဘဝကံဒီလွတ်မြောက်ပြုလုပ်ပြီးပါတဲ့ဒီစုကိုကျွန်ုပ်ကိုပြီးပါဆိုပြီးတော့မှမြတ်စွာဘုရားလောင်းကတောင်းတယ်အ
အဲ့ဒီစုကိုလည်းပဲတရားမင်းကမပြီးနိုင်ဘူး။ဒါကြောင့်လေလို့ဆိုလို့ရှိရင်ဘဝလွတ်မြောက်ဖို့ဆိုတာလေပဲကိုယ်တိုင်ကြိုးစားပွားများအားထုတ်မှသာလေရင်ဘဝကလွတ်မြောက်နိုင်တယ်။သုတောင်းမြုံနဲ့ဘဝဆိုတာလွတ်မြောက်သွားနိုင်တာမဟုတ်ဘူး။အဲ့တော့ဘဝကနေလွတ်မြောက်ခြင်းလေဆိုလို့ရှိရင်ကုလိုမျိုးသီလတွေယူဓမ္မတိတွေထူတော်ဝိပဿနာတရားတွေပွားများအားထုတ်ဓမ္မသာလေနိဗ္ဗာန်ကိုရောက်သွားမှာ။နိဗ္ဗာန်ကိုရောက်သွားပြီဆိုရင်ဒါဘဝပြက်သွားပြီဘဝကနေလွတ်မြောက်သွားတော့တာပဲအဲ့ဒီစုကိုလိုချင်ပါတယ်ဒီစုကိုပြီးပါဆိုပြီးတော့မှတောင်းတဲ့အခါမှာတရားမင်းကမပြီးနိုင်ဘူးပေါ့နော်ဒါနဲ့နောက်တစုတစ်ခုတောင်းခိုင်းနေပေါ့နော်အရှင်ဘုရားတဲ့အဲ့ဒီစုကိုလည်းပဲကျွန်ုပ်မပြီးနိုင်သေးပါဘူးတဲ့နောက်တစုတစ်စုကိုတောင်းပါအောင်ဘုရားဆိုပြီးတော့အဲ့ဒါလိုတောင်းခိုင်းတဲ့အခါမှာမြတ်စွာဘုရားတောင်းကဘာစုကိုတောင်းတယ်လဲလို့ဆိုလို့ရှိရင်နောက်ဆုံးစုကိုတောင်းရမယ်ဆိုလို့ရှိရင်တော့တဲ့အတင်းတရားမင်းနဲ့နောက်ဘယ်တော့ခါမှကျွန်ုပ်စီကိုအတင်းမလာခဲ့ပါနဲ့ဘာလို့လဲလို့ဆိုလို့ရှိရင်တဲ့တင်းတို့ကအလွန်မတန်မှချုံမောလပ်ပါပါတယ်တဲ့အလွန်မတန်မှချုံမောလပ်ပါတဲ့တရားမင်းကြီးကိုကျွန်ုပ်မြင်လိုက်မယ်ဆိုလို့ရှိရင်ကျွန်ုပ်ရဲ့ချိုးချံချွေတာပြီးတော့ကျင့်နေအကျင့်တွေဟာမိသွားနိုင်ပါတယ်ကျွန်တော်ကြင့်နေတာဟာကြာမင်းဖြစ်ဖို့ကြင့်နေတာမဟုတ်ပါဘူးတဲ့ဘဝပြည့်ဖို့ရအတွက်ကြင့်နေတာပါတဲ့ဒါကြောင့်မို့နောက်ဆုံးစုအတင်ပြီးနိုင်မယ်ဆိုလို့ရှိရင်တဲ့ကျွန်တော်စီကိုနောက်ဘယ်တော့မှမလာခဲ့ပါနဲ့ဆိုပြီးတော့ဒီစုကိုတောင်းတာပေါ့နော်ဒါဥစဉ်တို့550အာဂိတိသတ်အာဂိတိပြာလောင်းအာဂိတိယတိကြာမင်းဒီကိုတောင်းတဲ့စုဒီပေါ့နော်အဲ့တော့ဒီစုလေးတွေဟာဥစဉ်တို့တောင်းနေုံနဲ့မရဘူးပေါ့နော်ဘယ်တကူရှင်အမှလည်းပဲလုံးမပြေးနိုင်ဘူးတရားမင်းကလည်းပဲမပြေးနိုင်ဘူးလောဘကင်းတဲ့သူဖြစ်ချင်တယ်ဆိုလို့ရင်ကိုယ်တိုင်သာလင်လောဘကင်းတဲ့ပုဂ္ဂိုလ်ဖြစ်အောင်ကြိုးစားရတယ်ကိုကဒေါသကင်းတဲ့ပုဂ္ဂိုလ်ဖြစ်ချင်တယ်ဆိုရင်ကိုယ်တိုင်သာလင်ဒေါသကင်းတဲ့ပုဂ္ဂိုလ်ဖြစ်အောင်ကြိုးစားရတယ်ကိုကလူမိုက်တွေနဲ့မပေါင်းကျင်ဘူးလူမိုက်တွေကိုကိုယ်တိုင်သာလင်ရှောင်ရတယ်ပညာရှိသူတော်ကောင်းတွေနဲ့ပေါင်းပေါင်းပြီးဝဲကျင်တယ်ဆိုလို့ရင်ပညာရှိသူတော်ကောင်းတွေကိုအိုက်လံရှာဖွေရတာမျိုးတွေလုပ်ရတယ်အဲ့ဒါကဒီကိုချင်းတိတာကောင်းတဲ့ပုံကိုယ်လေးကိုစေနာသုံးတံပြတ်တမ်းပြီးတော့လူတန်းတာမျိုးတွေလုပ်ရတယ်။အဘဝကလွတ်မြောက်ဖို့ရအတွက်တရားတွေကျိုးပွားများအားထုတ်ရတယ်။အဲ့ဒါလိုအားထုတ်လိုက်မှသာလျှင်ကိုယ်တန်တံမှာလောဘတည်တည်ကင်းသွားမယ်ဒေါသတည်လည်းကင်းသွားမယ်။အဲ့ဒါကဘေးရာတော့လုံတင်တာဘေးရာတော့မလုံတင်ဘူးလုံတင်လုံတိုက်တဲ့အရာတွေလုံရဲသွားမယ်မလုံတင်မလုံတိုက်တဲ့အရာတွေမလုံဖဲနဲ့ရှောင်ရဲတဲ့တတိတိတိရှိတော်မူ။အေးကိုရဲ့ဘဝမှာဘဝကိုလည်းပဲပေါ့နော်။ဒိဋ္ဌထိုင်တတ်တာမြို့တိတိရှိလာခဲ့လိမ့်မယ်ပေါ့နော်။ဒါကြောင့်မို့မိမိတို့ဟာဒီအာဂိတိသက်တော်မှာရှိတဲ့အာဂိတိယတိတရားမင်းစီကိုတောင်းနဲ့သုတိတွေကိုအားကြရမှာဖြစ်တယ်။အဲ့တော့အားကြပြီးသွားပြီလို့ဆိုလို့ရှိရင်ငါတို့လည်းပဲဘုရားလောင်းအာဂိတိယတိလို့လောဘတွေကင်းအောင်ဒေါသတွေကင်းအောင်ပေါ့နော်။ကြိုးစားမေးပေါ့နော်။နေ့စဉ်နေ့တိုင်းအဲ့ဒီ online ကနေတရားဒီနာပြီးတော့မှတန်နိုင်တယ်လို့တနာကြီးပဲရရတချင်ပဲရရဝါယဝမလေးတွေစူးစမ်းပြီးတော့မှတ်မယ်ငါတို့ရဲ့စိတ်ကလေးကိုရအောင်ထိမ့်မယ်အေးရတယ်လို့ထိတ်ကလေးကိုထိတ်လိုက်မယ်ဆိုလို့ရှိရင်ကိုယ်တဏ္ဍမရှိတဲ့ကိရိတာတရားလေးတွေကအများရကမှနည်းလာမယ်နေရာကမှမရှိတော့တဲ့အချင်းတွေသူရောက်ရှိလာခဲ့မယ်အဲ့ဒါလိုရောက်ရှိလာခဲ့ပြီလို့ဆိုလို့ရှိရင်ဒီဘဝမှာလည်းပဲရင်ချမ်းပဲနောင်တန္တာမှာလည်းပဲအစင်တန်းမြင့်တဲ့ရင်ချမ်းတဲ့အခြေအနေတို့ရရှိသွားနိုင်ပါတယ်ဆိုတာကိုပြောကြရင်တရားဒီကောင်ချုပ်ရပါတည်းဟာဒုတာဒုတာဒုပါရှင်ဖေဟာတရားစပါမယ်